Hello, Minglava. Today, I'm bouncing a little bit phone here. ViVO Y16 series, I'm here. This is the first one. ViVO Y16 series, I'm bouncing a little bit. I'm doing some shopping. Y series, battery, ဖုန်းတစ်လုံးလုံးပြောလို့ရတယ်ဘက်ကပါဟာတော်တော်ဆွဲဆောင်မှုရှိတဲ့ဒီဇိုင်းရှိသလိုအစင်းရမထင်တာလက်ပွေရမထင်တာကတော့ဒီဖုန်းရဲ့အဓိကအားသာဆုံးအချက်ဖြစ်ပါတယ်အစမ်းဆောင်ရေးပိုင်းအတွက်ကတော့ MDK ရဲ့ဟယ်လီယိုပီ35ကိုအသုံးပြုပေးထားပြီးသူ့ရဲ့ပါဝါ VRG823ဟာဂိမ်းမင်းဆော့ကစားရမှာတော့အရင်ကြီးအဆင်ပြေနေတဲ့အနေထားမှာတော့မရှိဘူးဒေးလီယူဇစ်အတွက်ကတော့သုံးလို့အဆင်ပြေနေတဲ့အဆိုစီတစ်လုံးတော့ဖြစ်ပါတယ်စကြဝဠာဒီပိုင်းအတွက်ကတော့ ဆိုင်းမောက်ဖင်ဂါပရင့်ပါဝင်ပြီးကင်မရာကတော့ကျူရဲ့ကင်မရာဆက်ရက်ဖြစ်သွားပြီးတော့မိန်ကင်မရာမှာတရီးမဂါပစ်စယ်မိန်ကင်မရာ2မဂါပစ်စယ်မက်ခရိုကင်မရာပါဝင်တာကိုတွေ့ရပါတယ်ဆယ်ဖီကင်မရာအနေနဲ့ကတော့5မဂါပစ်စယ်ဆယ်ဖီကင်မရာပါဝင်ပါတယ်ဒီစပလေးအနေနဲ့ကလည်းစကရင်ဆိုင်း 8.2mm ပြီးတော့ကျွန်တော်ဒီနေ့မင်သားကြီးဘီဗိုY16မှာဒါသူတို့ခေါ်တာတော့ဒါဖလိုရိုက်တက်ချာလို့ခေါ်တယ်ပေါ့နော်ဒါအနှက်ရောင်ဒီဇိုင်းအထူနေတော့8.2mm ပဲရှိတယ်အရင်ကြီးထူတယ်ဆိုတော့နေထားတော့မရှိဘူးเนาะကျွန်တော်ဒီမဲ့လာတယ်ပေါ့နော်ပြီးတော့အသေးစိတ်ပြန်ကြည့်မယ်ပေါ့နော် ပြီးရင်တော့ကျွန်တော်တို့ဒါလေးပဲပါမှာပေါ့ပြီးရင်တော့ကျွန်တော်အသေးစိတ်သူ့ဒီဇိုင်းလေးကိုလန်လောကြည့်မယ်ပေါ့နော်3Gas လောပေါ့နော်3Gas လောဖြစ်သွားတာနဲ့အညီစင်ကက်2ကက်မမ်မိုရီကက်ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်เนาะကျွန်တော်ဒါကတော့ဗီဗိုရဲ့ဟလာဖလိုရိုက်တက်ချာဒီဇိုင်းလို့သူတို့ဝက်ဘ်ဆိုက်မှာညွှန်ထားတဲ့အတိုင်းပဲပေါ့နော်လာတယ်နောက်ကင်မရာဘက်နေရာတော့ဗျာအခုနောက်ပိ
2 megapixel macro camera. Pare camera chalo nalong mein para ba no nalong mein para di mein flash mi pare. No design tin bi ya lo chalo totot la bare. Aro yauk ja le di chai au ma bo no. Aung ma lo chalo ru speaker pa me, type C port pa me, now mic pa me, 3.5 mm audio jack pa me. Da tu ye design ta na ba. Nga ro MA8 so bi me ayan thu le lu ma khan sa au no. Flap ku ma di frame ni wo cap လောက်ထားဆိုတော့ပါတယ်ဆိုတော့ခန်းစားချက်ကိုရတယ်နောက်ဒီအပေါ်မှာတော့စင်ကပ်ပေါ့ဒီမှာကျွန်တော်ဖင်ဂါပရင့်ပါမယ်ဘောလုံးအပ်တောင်းပါမယ်ပေါ့လက်ရမထည့်အောင်လုပ်ပြီးထားတာအကျန်းခံနိုင်အောင်အဲဒီစကရက်နီးပညာပါဝင်တဲ့အတွက်ကတော့တောင်းတရုံချက်ရစင်ရအလွယ်တကူထင်နိုင်မှာမဟုတ်ဘူးပေါ့နော်အဲဒါလေးကတော့မိုက်ပါတယ်နောက်ကျွန်တော်ကင်မရာဘက်ကတော့ဒီမှာအရင်ကြီးမထွက်ဘူးနော်နည်းနည်းလေးမ
ကျွန်တော်တို့တကယ်ကတ်ကြည့်မဟိဆိုရင်တော့ pixel တွေကနည်းနည်းလေးဖွာကျင်တယ် brightness အရင်ကြီးလေးနဲ့ထဲမှာတော့မပါဘူးနေရောင်ထဲမှာသုံးမဟိဆိုရင်တော့နည်းနည်းလေးမျက်လုံးအားဆိုင်ရနိုင်တယ်နောက်တစ်ချက်အနေနဲ့ကတော့ဒီဈေးတန်းဝင်းကျင်ဖုန်းတစ်လုံးအနေနဲ့ refresh rate တွေပါတင်နေဆိုပေမဲ့လည်းအဲဒီမှာကျွန်တော်တို့ပါ refresh rate မှမပါပါဘူးပုံမှန်တိုင်း 16Hz နဲ့ပဲ refresh rate နဲ့ပဲအလုပ်လုပ်တာကိုတွေ့ရပါတယ်vivo နဲ့ခွဲလို့မရနိုင်တာပါရှိအောင်ဆိုတော့ notch က vivo နဲ့ခွဲလို့မရသေးပါဘူးဒီ v series y series မှာအခုလက်အထိ notch နဲ့လာတယ်နောက်ဒီချင်းနေ bezel တွေကအခုလက်အထိထူတဲ့အနေအထားမှာရှိပါတယ်အခုနောက်ပိုင်းကျွန်တော်တို့ဒီထွက်လာတဲ့ဖုန်းတွေပေါ့နော်ဖုန်းတွေထွက်လာတယ်ဟိုဘလို့ပဲဒီ entry ပဲပြောပြော mid range ပဲပြောပြောပေါ့နော်အကုန်လုံးက big quality တွေကိုတော်တော်ကောင်းကောင်းနဲ့ထုတ်လာပြီးတော့ဒီ vivo ရဲ့design ဟာဆိုရင်လည်းသူ့ရဲ့ big quality ဟာတော်တော်တသက်ရည်ရည်လေးနဲ့ premium ဆန်အောင်လုပ်ပေးထားတာဟာဒီ Y16 ရဲ့အဓိကထူးခြားချက်ပဲပေါ့။နောက် camera လေးကျွန်တော်တစ်ချက်ဝင်ကြည့်ကြည့်အောင်ပါ။
camera တော့ကျွန်တော်တို့ဟိုဘာမှ megapixel ကြီးကြီးမားမားဘာမှထင်မထားဘူး30 megapixel ပါတယ်အဲ့တော့နည်းနည်းလေးတော့ကျွန်တော်တို့ရိုက်ပြီးတော့အကြောင်းလေးကာရာလေးအကြောင်းနည်းနည်းပြောအောင်ပေါ့30 megapixel main camera နဲ့ရိုက်ထားတာပေါ့နော်ဒါမဲဒါ macro เนาะကျွန်တော်ဒီကောင်လေးကလည်း macro လေးနဲ့ရိုက်ထားတာအဲ macro ကတော့ကျွန်တော်တို့ detail ရတာမဆိုးပါဘူးအဲတော်တော်အဆင်ပြေတယ်ပုံမှန်ကျွန်တော်တို့ဒီဟိုပါပေါ့နော်ပုံမှန်ရိုက်လိုက်တဲ့ main camera 30 megapixel ကတော့နည်းနည်းလေးတော့အကြောင်းကဖွေးတဲ့ဘက်သွားတယ်ပေါ့နော်ဖွေးသွားတာပေါ့ရိုက်လိုက်တဲ့ဟိဆိုရင်အနေနဲ့หนีပြီးတော့ဖွေးတယ်ဒါသူ LCD တောင်လည်းဖြစ်နိုင်ပါတယ်ပေါ့နော်အဲအရင်ကြီးကတော့အပြင်မှာအသေးစိတ် camera လှတယ်မလားဟိုကတော့ကျွန်တော်အပြင်မှာပဲရိုက်ကြည့်မှပိုသိတာပဲပေါ့နောက်ကျွန်တော်သူ့မှာပါတဲ့ feature လေးတွေနည်းနည်းကြည့်ကြည့်အောင် live photo ပါမယ် pro mode ပါမယ်ဩ pro mode ပါတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့စိတ်ကြိုက်အပြင်မှာ click ပြီးတော့ရရင်တော့ original ပါတဲ့ setting တွေကောင်းတဲ့ပုံကြီးတွေဒါရကောင်းရောက်နိုင်နေပေါ့ဒါကတော့ camera အကြောင်းနည်းနည်းနားလည်ဟိဆိုရင်တော့အဲဆန်တက်ပြီးတော့ click ကြည့်အောင်ပေါ့ဗျာပြီးရင်ကျွန်တော်ပုံမှန် portrait mode ပါမယ်အဲ panorama mode ပါမယ် portrait ကတော့ကျွန်တော်ဒီအယုတ်လေးကိုပဲ portrait တစ်ချက်လောက်ဆန်းကြည့်လိုက်မယ်နော်အဆင်ပြေပါတယ်နော်ရိုက်လို့ကတော့အရင်ကြီးဟိုညံ့တဲ့ဘက်တော့မပါဘူးပေါ့နော်ဒါကြောင့်သူ့ရဲ့ 5 megapixel selfie နဲ့ရိုက်တာပဲပေါ့နော်ဒါကတော့ vivo ရဲ့ထုံးစံတိုင်းပေါ့ဗျာအာဒီကောင်လေးရဲ့ software optimization က vivo မှာရော oppo မှာရောကတိတိတတ်တာသူ့ရဲ့ megapixel နဲ့လဲဒီ optimization ကောင်းတဲ့အတွက်ပုံရိပ်ကတော့ selfie ကောင်းကောင်းလေးတွေ vivo ဖုန်းတွေကတော့ရိုက်လို့ရပါတယ်အဲ့ဒါကတော့ဒီ vivo ဖုန်းတွေရဲ့အသာချက်ပေါ့နော်အဲ့တော့ video အနေနဲ့ကတော့အတိအကျတိုင်းပဲပေါ့နော်ဒါဒီလောက်ဈေးတန်းမှာရှိတဲ့ဖုန်းဒီ Y series အနေနဲ့ဆိုရင်ကျွန်တော်တို့အဲ shape selfie ဆိုရင်ကျွန်တော်တို့1080p full HD နဲ့ပဲရိုက်လို့ရမယ်နောက် main camera အနေနဲ့ဆိုရင်လဲဒါကျွန်တော်တို့1080p ပဲရိုက်လို့ရမှာပါပို့ပြီးတော့ဟို 2K လို 4K ကတော့မမျှော်လင့်နဲ့ပေါ့เนาะနောက်ကျွန်တော် Full HD 1080p နဲ့ပဲရိုက်လို့ရမှာပါကျွန်တော်ဒါတော့ ViVO Y16 မှာတွေ့ရမယ့်ရုပ်ထွက်ဒီဇိုင်း color အနေထားဖြစ်ပါတယ်အဲ့တော့LCD ရဲ့အရောင်တွေပြတဲ့အနေထားကတော့ကျွန်တော်တို့ဟိုအရင်ကြီးညံ့နေတယ်မှာမပါဘူးအဆင်ပြေတယ်ဒီကျွန်တော်တို့အလင်းအမောင်ပါညာကွိကွာဟိုဖွဖွေးကြီးဘက်ကိုတော့မသွားဘူးဟိုကြည့်လို့တော့အဆင်ပြေတယ်ပေါ့နော်ဒါပေမဲ့ resolution ပေါ့နော် resolution က 80 resolution ပဲဖြစ်တဲ့အတွက်ကတော့ကက်ကြည့်တယ်ဟိဆိုရင်တော့နည်းနည်းပေါ်တယ်လို့ခံစားရတယ်နောက် brightness ကတော့ဒါအကုန်ပဲပေါ့နော်အကုန်ပဲဒါတိတက်လည်းတင်လို့မရဘူးမျိုးကြည့်ရဲ့အချိန်မှာတော့ green angle နည်းနည်းနည်းမယ်ကျွန်တော်တော့ကျွန်တော်ဘာမှအဖြစ်ပြောပြမရှိဘူးပေါ့နော်အတန်နောက်ထပ်ကြည့်ရအတန်တော့ monofilter ပေါ့ဒီတော့လေးတစ်လုံးပဲပါမယ်ပုံမှန်ပါပဲအရင်ဟိုကျေတယ်ခင်မှာမပါဘူးဒါပေမဲ့နားထောင်ရတာကျွန်တော်တို့ဒီ ViVO Y16 မှာပါနေကြစပီကာပဲပေါ့ထူပြီးတော့အတန်ကြီးအဲ့ကြီးနားထောင်လို့မကောင်းတဲ့အနေထဲမှာလည်းမပါဘူးအရင်ကျေလောင်နေတဲ့စပီကာတစ်ခုလည်းမဟုတ်ဘူးသင်ကြည့်တယ်နားထောင်ရတဲ့အနေထကျွန်တော်တို့ဒါအခုမြင်တွေ့ခဲ့ရတော့ ViVO Y16 မှာရရှိခံစားနိုင်မယ့်အတန်နဲ့ရုပ်တွေကိုကြည့်ရတာဖြစ်တာပေါ့အဲ့တော့ကျွန်တော်တို့အဲဒီ ViVO Y16 လေးကို unboxing လုပ်ပြီးတော့မြင်တဲ့ပထမဆုံးအမြင်အနေနဲ့ဟိုအကျဉ်းအဖြစ်သုံးသပ်ရမယ်ဆိုရင်ယခင်က Y15 လို့ဒါ Y15 series တဲ့အနေထားတိုင်းပဲပေါ့နော် display ပါညာ performance ပါညာအားလုံးကအရင်ထူးထွေပြီးဘာမှပြောင်းလဲလာတာမရှိဘူးပုံမှန်တိုင်းပဲအဲဘက်ထရီကတော့ 9000mAh ပါတာမှန်နေဒါပေမဲ့ 10W charging ကြီးနေရတော့တော်တော်ဆိုးရယ်ပေါ့နော်အဲ့တစ်ချက်ပြောစရာရှိတယ်ကျန်တာကတော့ Vivo Fan နေနေရတော့ဒီဈေးတန်းတစ်ခုဒါ4000ကျော်ပေးဝယ်ရတယ်ဆိုတော့ဒဲအနေထားမှာလဲဈေးကွက်အခြေအနေကဟိုကအဲ့လိုဖြစ်တဲ့အတွက်ဈေးတွေကတက်ပြီးတော့များကုန်တာပေါ့နော်ဒါဒီ MDK ရဲ့ Helio P35 ကို4000ကျော်ဝယ်ရတယ်ပါညာလဲပြောမယ်ဆိုတာရှိရယ်ပေါ့နော်ဒါကျွန်တော်တို့ပုံတင်ရအောင်ပြောရခြင်းအဲ့တော့ Vivo မှတော့မဟုတ်ဘူးအကုန်လုံးအဲ့လိုအနေထားတွေဖြစ်ကုန်ပေါ့နော်အဲ P35 တို့ပါအောင် G35 P35 ဒါ performance မတိမ်မြင့်ရှိရဲ့ SOC တွေကဒီအချိန်မှာတချို့ကုမ္ပဏီမှာဆိုရင်9000လောက်ထိတောင်အဲ G35 နဲ့ပါတဲ့ဖုန်းကိုရောင်းတာတွေရှိရယ်ပေါ့နော်ဖြစ်ပြက်နေတဲ့ဈေးတွေကတော့ဒီလိုအနေထားဖြစ်တာထုံးစံတိုင်းကတော့ Vivo ဒီ Y16 မှာစိတ်ပြတ်နေစီတာကတော့ selfie camera လေးကပုံမှန်တိုင်းပဲ 5 megapixel ပါတယ်ဆိုပေမဲ့အဲကောင်းကောင်းအဆင်ပြေပြေရိုက်လို့ရနေတာကိုတော့တွေ့ရတယ်။ဒီဇိုင်းပိုင်းတင်ပြီးအရင်တွက်လာတယ်။အဲ့တော့ Vivo Fan အနေနဲ့ Y16 အစ်စ်ရှာနေတဲ့ဟိတ်ဆိုရင်တော့ Y16 လေးကတော့ဈေးကွက်ထဲမှာရောက်နေပါပြီလို့ပြောရင်ねဒီနေ့ unboxing ကိုဒီမှာအဆုံးသတ်ပါမယ်။အားလုံးဘိုင်ဘိုင်ပါခင်ဗျာ။